ါကျွန်မခင်ဗျာအခုတော့ဆွေးနွေးပွဲစကားဝိုင်းမှာပါဝင်ဖို့ဖိတ်ကြားထားတဲ့ဧည့်သည်တွေကတော့ကင်နဒါနိုင်ငံတရွန်တိုမြို့ကဓမိကယာမအကြောင်းတိုက်ဆရာတော်ဦးကောဝိဒနဲ့ပြင်သစ်နိုင်ငံပဲရစ်မြို့တော်ကပါရီမြန်မာအကြောင်းတိုက်ဆရာတော်ဦးကုမာရတို့ဖြစ်ကြပါတယ်အခုပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာကြားနေရတာကတော့ဒီရန်ကုန်မြို့ကတာမွေမြို့နယ်မှာရှိနေတဲ့မဟာတန်တိဒုက္ခအကြောင်းတိုက်ကိုတက်ဆိုင်ရာကနေပြီးတော့ချိတ်ပိတ်ပြီးတော့အဲ့ဒီထဲမှာရှိနေတဲ့ဆရာတော်တွေကိုဖမ်းဆီးခေါ်ဆောင်သွားတဲ့ကိစ္စအဲ့ဒါအပြင်အဲ့ဒီမှာတွေ့တဲ့ပြည်နယ်ဆရာတော်ဖျားကြီးရဲ့တပည့်တန်ခါတစ်ပါးဖြစ်တဲ့ပြည်ထောင်နိုင်ငံလန်ဒန်မြို့သာသနာ့ရံတီကျောင်းလိုက်ကဆရာတော်ဦးဥဒ္ဓရနဲ့တန်ခါလေးပါးကိုလူဝတ်လဲပြီးတော့အင်းစင်ထောင်မှာဖမ်းဆီးထားတဲ့ကိစ္စတွေကသတင်းတွေမှာတော်တော်များများပဲမြင်ရတွေ့ရပါတယ်ဒီတော့အဲ့ဒီလိုဖြစ်တဲ့ကိစ္စမှာဒီမဟာတန်တိဒုက္ခကျောင်းတိုက်ကြီးကိုညာကြီးတကောင်အလုံးရင်းနဲ့ဝင်ပြီးတော့စီးနင်းတယ်အဲ့ဒီမှာရှိနေတဲ့တန်ခါတွေကိုခေါ်သွားတယ်ဖမ်းသွားတယ်ပြီးတော့တခါအတင်းလူဝတ်လဲပြီးတော့အင်းစင်ထောင်မှာခေါ်ထားတယ်ပြီးတော့အခုအမှုစစ်တော်မယ်ဆိုတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့တော်တော်များများကမခံမရနိုင်ဖြစ်နေကြပါတယ်ဒီဖြစ်ရပ်တွေနဲ့ပတ်သက်လို့အရှင်ဖျားတို့ရဲ့အမြင်တွေဘယ်လိုရှိတယ်ဆိုတာကိုလည်းရှောက်ထားမေးမြန်းကြပါတယ်ဖေရအရှင်ဥကောဝိရအနေနဲ့ဘယ်လိုသုံးသပ်မိတယ်ဆိုတာမင်ကြပါဖေရအိုးနေနေတော့ဒီကြောင်းကိုအဲ့လိုညကြီးအချိန်မတော်မှာစစ်စခန်းတစ်ခုကိုစစ်တပ်ကဝင်စီးတဲ့ပုံစံမျိုးနဲ့လှုပ်သွားတာလုံးဝလက်မခံပါဘူး။ဘာဖြစ်လဲဆိုတော့ဒါဘုန်းကြီးကြောင်လေးဖြစ်နေသူ့ဝင်းနီးလမ်းကြောင်းတွေလည်းအများကြီးရှိတာပဲ။တကားပြောစပြီးသိရမယ်ကိစ္စဖြစ်တယ်။အဲ့တော့ဒီလိုလုံးလိုက်တဲ့အတွက်သာသနာတော်အတွက်လည်းမကောင်းဘူးတကားကြီး။အထူးသဖြင့်နိုင်ငံခြားမှာရှိနေတဲ့သာသနာပြုနေတဲ့တန်ခါတော်တွေအတွက်ဒီအမြင်မှာတော်လေးဟိုဆိုးရသွားတာပေါ့ဗျာ။ဘောဘီရဲ့သာသနာကဒီလိုဖြစ်နေလို့ရှိရင်တို့နိုင်ငံမှာလာပြုတဲ့သာသနာလည်းဒီလိုအကျန်းဖြစ်တဲ့သာသနာမျိုးကြီးပါလားဆိုရင်မြင်သွားမှာသိရပါတယ်မှန်ပါအဲ့တော့ဒီတာဒီအကြောင်းကိုအတင်းကျပ်ဝင်သိရင်လည်းထားအောင်တော့ပြည်နယ်ဆရာတော်ကြီးကိုတို့မျက်နှာထောက်ဖို့ကောင်းပါတယ်ပြည်နယ်ဆရာတော်ကြီးဟာဗမာပြည်မှာဖြစ်နေတဲ့အရေးကိစ္စတွေအတွက်ဟိုခေါင်းဆောင်ပြီးတော့လုံလာဆက်ပြီးလုံလာခဲ့တဲ့ဆရာတော်ကြီးတွေပါလဲဖြစ်တယ်ပြီးတော့နိုင်ငံတကာမှာမြန်မာအကြောင်းရယ်လို့ထင်ရှားရှားမရှိခဲ့ပဲဖြစ်နေတဲ့အချိန်မှာပြည်နယ်ဆရာတော်ဘုရားကြီးကဒီမိနေငန်းနေရာအကြောင်းကြီးတွေစောက်တာဟင်းလို့ငါတို့ဘာလို့မစောက်ပဲနေနေရမှာလဲဆိုပြီးတော့စင်ကာပူမှာသူအကြောင်းကြီးတွေဆောင်စဆောက်လိုက်တဲ့အချိန်ကလေးကဖုံဖုံတို့အပါဝင်ဗမာတွေလွန်အားတက်ကြရပါလေ။နောက်တခါကျတော့ဆရာတော်ကြီးအရိယာနေပြီးတော့တပြေးတပြေးအကြောင်းတွေဖုံဖုံတို့ကနေတာကမာဒီမိကအကြောင်းတဲ့အပါဝင်ပေါ့လေ။အကြောင်းတွေသူတဲတဲတဲလာတယ်နောက်ပိုင်းဖုံဖုံတို့လည်းတန်ခါတွေရောက်လာပြီးတော့ဒီဥဒန်းရွှေရဲ့ကောင်းမှုကြောင့်ဥသောမောင်တွေကောင်းမှုကြောင့်တန်ခါတွေလည်းဒီဘက်ရောက်လာပြီးတော့အကြောင်းတွေအများကြီးတက်လာပါလေပြီးတော့ကစင်ရှားရှားပြောရလို့ရှိရင်ဒီဆရာတော်ကြီးကကြောင်းနေတယ်ပြီးလို့ရှိရင်သူမနေဘူးသူအသိတော်တဲ့ပုဂ္ဂိုလ်ထားမခဲ့တာပဲသူကသူကဒီမနေရမှာကြောင်းသွားတည်တယ်အဲ့လိုနေပြီးတော့သာသနာပြုနေတဲ့ဆရာတော်ကြီးပါပြီးတော့က2009ခုနှစ်ရှူဝါယောင်တန်ဃာအလုံရှားမှုဖြစ်တယ်ပြီးတော့ကဘုန်းဘုန်းတို့ဒီ2008ခုနှစ်မှာနာခဲ့ဆိုင်ကလုန်းဖြစ်ပါတယ်အဲ့ဒီကမှဆရာတော်ကြီးကသူ့မွေးနေ့လော်စင်ဂျလစ်မှာလှုပ်တယ်လှုပ်တဲ့အခါကျတော့သူတနာပြု250ထိမ့်မှာပေါ့ဗျာဖုံဖုံတော့ဖုံဖုံတော့အဲ့လိုဆီရတော့မှာငါဆိုးနေပါလေဖုံဖုံအဲ့ဘွဲမှာမပါဘူးအဲ့မှာဆီရတော့ကြီးကဗမာပြည်မှာတော့တန်ဃာတွေနေနေခါပြီအဲ့တော့တန်ဃာတွေဘဝဘာမှပြောလို့ဆိုလို့မရတခါတည်းဟိုဗီဒီယိုတွေမှာဓာတ်ပုံတွေမှာတန်ဃာတွေရိုက်ခါအနှက်ခါအသခါရအလောင်းနေပေါ်လာအဲ့တော့ငါတို့တန်ဃာတွေဟာကဲမဲ့လို့မရှိတော့ဘူးဗမာပြည်တွင်းမှာတော့ပြောမယ်စမလို့မရှိတော့ဘူးအဲ့တော့သူတို့မပြောမစိုးနိုင်တဲ့တန်ဃာတွေအတွက်ငါတို့ကပြည်ပနေပြီးတော့သူတို့ကိုယ်စားပြောဆိုနိုင်ဖို့သူတို့ရဲ့ကိုယ်စားအသံတွေနိုင်ငံတကာမှာသွားပြီးတော့ထွက်ဆိုနိုင်ဖို့ International Bambis Max Organization ဟုတ်လား IBMO တပါပါဟုတ်လားအပြည်ဆိုင်ရာသာသနာအုပ်ဆောင်အဖွဲ့ဆိုပြီးတော့မစိုးရင်ဆရာတော်ကြီးနဲ့ဥဆောင်ပြီးတော့သူတို့ဖွဲ့လိုက်ကြပါတယ်အဲ့လိုဖွဲ့ပြီးတော့မှဗမာပြည်တန်ဃာတွေအတွက်အထူးဖုံဖုံတို့ဆိုလို့ရှိရင်တကယ်ကြီးတော့မှတ်မိလားမသိဘူးအမေရိကမှာနေရာတကာဖုန်းတို့ဆန္ဒပြတာပါတယ်ဟုတ်လားမှန်ပါဗျာနောက်ပို့လမ်းမှာစပြတယ်နောက်ဆီယတ်တော့ဝါရှင်တန်ဟပ်ဆိုတဲ့ဝါဂျီနာယူနီဗာစီတီဟပ်မှာလည်းဖုန်းတို့ဆန္ဒပြခဲ့တယ်နောက်တကာဖုန်းတို့နာဂစ်ဆိုင်ကလုန်းနေဖြစ်လာတော့ပစ်ဘတ်မှာ G20 ဆမ်မစ်မှာလည်းဖုန်းတို့ပြည့်တဲ့ခတ်တဲ့ကြားနေရင်းနေသွားပြီးတော့ဖုန်းတို့ဆန္ဒပြတယ်ဟုတ်လားကျတော်ကြီးကအဲ့လိုပြီးတော့တကာဆိုင်ကလုန်းနာဂစ်အတွက်လူတွေကိုအိုးလူ့တမ်းမုံငွေတွေကောက်ခံတဲ့ကမှာဆရာတော်ကြီးကိုတိုင်ကနေဒါကိုကြွလာတယ်ကြွလာပြီးတော့ကနေဒါအစိုးရကိုတို့သွားပြောမယ်ဘမပြေဆိုင်ကလို့နာခဲ့ဟိုဒီဒုက္ခသည်တွေအတွက်အကူအညီတွေမြေမပေးဖို့ဆိုပြီးတော့ဆရာတော်ကြီးနဲ့ဖုံဖုံနဲ့အော်ဒွာပါလီမန်ကိုသွားပြီးတော့အော်ဒွာပါလီမန်ထဲမှာကိုသွားဆွေးနွေးခဲ့တာဟောအဲနိုင်ငံကြီးဝင်ကြီးနဲ့လည်းပထမဆုံးသူ့ရုံးခန်းမှာသွားတွေ့ရ
ပါတယ်ပြီးတော့ငါတဲ့တင်ရဟိုဌာနဝင်ကြီးနေအဲ့ဒီမှာဆွေးနွေးခန်းနေလုပ်ပြီးတော့မှဗမာပြည်ရဲ့ဆိုင်ကလုံးနာကိဒုက္ခတွေအတွက်တိုးပေးပါဆိုပြီးတော့ဝင်ကြီးချုပ်နေတော့ကိုယ်တိုင်မတွေ့ကြဘူးအဲ့လိုတကယ်လို့ပြန်မှန်ခံပြီးတော့သွားလုပ်ခဲ့တဲ့ဆရာတော်ကြီးစီဒီဘီကနေပြီးတော့လည်းအဲ့ဒါလွှင့်ပါတယ်အဲ့တော့ကပြီးတော့ငါဆရာတော်ကြီးက ပြီးတော့ငါဆရာတော်ကြီးကပြည်နာကျောင်းမှာဆိုရင်ဖုန်းဖုန်းတို့ရိုးရိုးနေလို့ဆရာတော်ကဆောင်းလို့ရှိရင်သူကျောင်းမှာသွားတယ်သူကျောင်းမှာအမြဲတမ်းလေး၅၀လောက်ရှိတယ်သင်မောသားတွေဒုက္ခရောက်အမြဲတမ်းကျွေးမွေးထားတာတကကြီးကျွေးမွေးတဲ့ဆရာတော်ကြီးကိုဒီလိုသူ့ထောင်ထားတဲ့ကျောင်းကိုညအချင်းပြီးတော့ဝင်စီးတယ်ပြီးတော့ကြားတဲ့တဲ့ရင်သူ့ထောင်ထားတဲ့ကျောင်းကိုဟိုဗါတယ်ရှူတင်နေလောက်ခွင့်ပြ
lo pono you sabare. Bada e dana, bada e sa oni, u pono di, o de get the other marisire, ubadaga, ubadagiriani bureau, langari, uso mu neve, bada e dana, ten de nedaga, Timabia, bada e and nanga e don't have the pinibi. Nazar to say ngagu, nilili, a miomuri, pilalili, through a good rope.当然，东方老师啊，都是每天的当然的嘛，对待的里的个意。对吧？对吧？哎呦，现在乌古马拉也面临的，比如说加票怎么办？乌边票就拿到的了哇。江德曼里、江沙地的德曼里、江面老里了，那对他嘛，江沙地的他把了呀。还有要乌桑米了，那那个那爱情那，表妹说的，第牛巴达达那，都是西南天比较流流，西欧里的钱是了，他把了。阿拉那爱情嘛，还有伊啊乌桑米了。哎嘛，温威廉都讲了，讲了嘞，看嘛，把一切拿来说。第二个咯，哎呀，可不个，哎嘛，少年广播电台，这大里有，这都那这片这片，面新闻没有，查账目的片啦，查账目片啦，你有那边喏，十六又拔出来的，拔出来为了看嘛，大家查喏，拔出来说，咱那瑞，那个瑞，就是了，都没有啵。我哎路嘞么，我哎十六拔出来为了看嘛，就咯，都卢家库罗的包他嘞，他为了。哎，如果那路明个拉上哩，把一段那啥啥咯，他讲一点不对是吧？讲别拉到他，那对的。哎，你还没搞的，那把些拉来是咯。哎，现在云南边的，云南的来么西罗乌，可能沿路面到来么西，底拉线的面到来么西罗乌，也这个克里的边上一半山呀，到来么西罗乌。哎，双雄那边的，爸妈嘞就没修，也这个路的呢，西外边路都路偏了的。那哎，他们路的看嘛嘞，把一片巴拉来是咯，比路都。你到时候都啊，记住你的本来是了，哪里出了？然后那时候表妹说，我跟弟弟把人杀了嘛，哎，把表嘞，我跟连队了，哎妈啦，这路嘞，爸妈啦，偏干你了，手别的没哎，没得那个，爸妈天天我爸妈没洗了，我嘞，没洗了，看见了，不如你也来说，就提了我那这个都啥子样，我们讲上午没来，我跟你哎妈家一他的不拉上我，下路的嘞，我哎路那边的他，哎他那样，表妹说我那是也讲了不，妈妈，为了表妹说，哎你妈家嘞。哎，罗明拉上大爷那一看嘛，罗大爷他把这大门顶的老虎子他也给他们修。哎，来屋这个路，听那面那面是路新人，屋路新人的，啥东路的，哎点新的是来，咱听下来呗。啊，那是新来的老油，咱没没你的说多久。表面是路新，实人啥工那，咱阿东老文新的是吧？哎，来嘞，咱来会西边的，屋子门里嘛嘞，咱那屋子的你说。他把咱个养个里的乌镇个里有，至少他把咱们外面对人听了听了哈，是的。到南阳半阳里老，我们所以在这一路到我们，我那边嘛老大是的。我还加着，一路好着，一路说不，一路还听得那加着没有？我还加着八岁了的，难得四年，那八岁不难没有，后来嘞不难没有说好。什么路的密码嘞？我以前年现代辈子了些的，那我们起码。我说的眼睛不一滴，可能也闹得水啊！我朋友的路老得三年多，路也没路子路，路没事了，不然我
အဲ့ဒါဆိုအားနေအားနေတယ်လို့ခံရမယ်ပုံစံမျိုးအခုလည်းဦးစင်ကြတယ်တရင်နေနားထောင်နေခုတနေ့ကအဲ့တော့တန်ခါမှနိုင်ကတောင်းရှိသူတွေ့ပဲကျွတော်ဆောင်ဆရာတော်ဆိုပြောတယ်အဲ့ဆရာတော်ကလည်းပြောတော့သူကပိုင်ဆိုင်လို့ဆိုတာတရိုက်ပြောနေတဲ့ပုံစံစကားပြောနေတယ်ဒါနောက်မှသူတို့လူကြီးလူကောင်းပြီးသားတယ်နေပြီးသားတယ်ဆိုရင်ဟာဒါနောက်ချင်းသက်ဆိုင်ရာတရားရုံးနဲ့ဖြစ်ရှင်းတရားရဲဆိုရင်လောက်တ
ချင်းတော့ဟိုဥနေဝင်မဆလာဆိုတော့ဘာနာတန်ရှင်ဆိုပြီးဥစဉ်လွင်နဲ့တီထောက်အဲ့လိုတီဆောက်ခဲ့ဦးတယ်အဲ့လိုပဲအဲ့လိုဘုန်းကြီးတွေဆွချွတ်တယ်အတ္တမဝါရချွတ်တယ်ခါတ္တမဝါရမဟုတ်တော့သိခါမတဲ့သိမဝင်ဆိုပြီးတော့အဲ့လိုနာမည်တက်ပြီးတော့သူတို့ဆွချွတ်ကြတယ်အနိုင်ကျင့်ကြတယ်အဲ့လိုတရားတော်ပေါ်နဲ့ကျင့်ဆိုင်ပန်ခွင့်မရှိဘူးအဲ့လိုဝင်ခွင့်ရနေစတဲ့အဲ့လိုဘုန်းကြီးတွေအများကြီးပဲအခုရှိသေးတာရှိတဲ့တည်တဲ့ဟာတကယ်ပါဗျာအခုဦးတပည့်တော်တို့ဒီမှာအင်တာနက်ပေါ်မှာဆိုရှယ်မီဒီယာတွေ Facebook တို့ဘာလို့ဒီမှာဒီရေးသားနေကြတာကြီးရတာအဲ့လိုပဲတော်တော်များများကတော့ဒီဖြစ်သွားတဲ့ကိစ္စဟာဗုဒ္ဓဘာသာအတွက်ကိုပဲအတိကိနစ်နာတယ်ဗုဒ္ဓဘာသာတွေနာမည်ပြက်တယ်သာသနာတော်ညှိုးနှွမ်းတယ်ဆိုပြီးတော့ပြောကြဆိုကြတာပေါ့လေနောက်ပြီးတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒေါအောင်ဆန်းစုကြည်ကိုရမ်းလည်းတနည်းအားဖြင့်တပည့်တော်တို့ဒီအမေအဖြစ်လမ်းပြီးတော့ဆက်သွယ်မြင်းမြတ်နဲ့ကမ္ဘာတော်အောင်ဆန်းစုကြည်ရတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့မဖြစ်သင့်ဘူးဒီလိုတော့မလုပ်သင့်ဘူးဆိုတာကိုပြောသွားတယ်အဲတချို့အတူပဲဒီမန္တလေးမှာရှိနေတဲ့ဒီဆရာတော်ကြီးတွေ25ပါးလည်းပဲဒီကိစ္စကိုစူပေးပြီးတော့သူတို့ဆွေးနွေးကြတယ်ဆွေးနွေးပြီးတော့အဲ့ဒီကတာဝန်ခံဆရာတော်25ပါးလက်မှတ်ရေးပြီးတော့ဒီမာတန်တိတုခကျောင်းတိုက်စီးနေတဲ့ကိစ္စအပေါ်မှာအစိုးရကနေဝင်ပြီးတော့ဒီဝိနည်းတမနဲ့အညီဖြည့်ရှင်းပေးဖို့ပေါ့နော်သူတို့အဲ့ဒီကိစ္စကိုဟိုရေးသားပေါ်ပြခဲ့တယ်ဒီတော့ဒီကိစ္စရင်းနဲ့ပတ်သက်ပြီးတော့တခါရွှေညဝါဆရာတော်တို့အတားအပြင်ဒီမစိုးရင်မန္တလေးမစိုးရင်တိုက်တဲ့ဆရာတော်ဦးဝီရသူတို့မကွေးပရိယတ်တိကဒီဆရာတော်ဦးပါမောက္ခတို့ကလည်းပဲဒီကိစ္စနဲ့ပတ်သက်ပြီးတော့တော်တော်ကိုပဲဟိုပြင်းပြင်းထန်ထန်ကန့်ကွက်ထားတာလေဒီပြတော့ကြားနေရတယ်အစောဆုံးကဆရာတော်ဦးကောဝီရမင်ကြားသွားတယ်လို့ပဲပြည်နှံဆရာတော်ကြီးကမူလပထမကဒီအင်မတန်ကိုမုံမြတ်တဲ့ရွယ်ချက်နဲ့ဒီကျောင်းထက်ကြီးကိုတိဆောက်ခဲ့ပြီးတော့ဒီသာသနာတော်ပြန်ပွားရေးအတွက်သူကကြိုးပမ်းဆောင်ရွက်ခဲ့တာ။ဒါပေမဲ့လို့ခုနရွှေဘွားရောင်တော်ရေးကိစ္စမှာတော့ကနာဖာစီအစိုးရကိုပြင်းပြင်းထန်ထန်နဲ့မကြာခဏပြောဆိုတိုက်ခိုက်ခဲ့တာတွေရှိတယ်။နောက်အခုအဖမ်းခံနေရတဲ့ဥဥဒရာကလည်းပဲအင်္ဂလန်မှာရှိတော့တပြည့်တော်တို့တစ်ချိန်လုံးပဲဆက်သွယ်မင်းမြတ်တဲ့အခါတွေမှာဒီလိုပဲဒီစစ်အစိုးရရဲ့ဒီလူ့အခွင့်အရေးချိုးဖောက်မှုတွေဒီအမားရွင်တွေကိုမကြခဏဝေဖန်ပြစ်တင်ခဲ့တဲ့ကိုရောမို့လို့ဟိုပါညိုးရန်စားနဲ့လှုပ်တယ်ဆိုပြောနေကြတယ်ဗျအဲ့ဒါဟုတ်ပါတယ်တကကြီးတင်ပါရှင်ဘုရားဦးကိုဝိဒပြောပါအောင်ဗျမိမဘိုးကဒီဦးဥဒရာနေရဘိုးတို့ကထိုင်းမှာကလေးအတူတူပါမှန်ပါသူကဟိုဆရာတော်ကြီးဥပညာသီရိဟိုထောင်ထားတဲ့ဟိုကျောင်းဖရဲမြို့မှာနေပါတယ်ဘိုးတို့ကကျောင်းကလမ်းပန်းကဝပ်ပါဖန်ကျောင်းမှာနေပါတယ်မိုးဆရာတော်ကြီးလဲအောင်ပေါ့ဗျာအဲ့တော့ဒီဥဒရာနေရအများရန်တွေ့နေတယ်သူကထိုင်းမှာတော့ကခဏခဏအချုပ်ကြနေတဲ့ဟိုဗမာကျောင်းသားတွေသူခဏခဏသွားထုတ်လာတယ်ခဏခဏသွားထုတ်လာပြီးတော့ဘုန်းဘုန်းတို့လမ်းပန်းကိုခေါ်လာတယ်ဘုန်းဘုန်းတို့ကျောင်းမှာစားကြတယ်မြို့ကျောင်းမှာစားအဲ့လိုလုပ်ပါတယ်ကျောင်းသားတွေကိုလည်းအမြဲတမ်းကူညီဆောက်ရှောက်တဲ့ဦးအဲတန်ဃာတော်တစ်ပါးဖြစ်ပါတယ်မှန်ပါပြီးတော့တကဒီအင်္ဂလန်မှာဆိုရင်လည်းသူအမြဲတမ်းဒေါ်စန်းစုကြည်တို့ကျောင်းသားတွေမလွတ်မချင်းမနေ့တိုင်းသွားဆန္ဒပြတဲ့ပုဂ္ဂိုလ်လေးဖြစ်နေဟုတ်လားအဲ့ဒါကြောင့်လို့သူကစားလေးပါလေးရေးပါလေးရေးဆိုတော့ခုကအာဃာတတွေပေါ့တကကြီးကအညိုအတီးတွေထားတာအဲ့တော့ခေါင်းဆောင်လို့တဲ့ပုဂ္ဂိုလ်တွေဖြစ်နေပြီးတော့ဘုန်းကြီးဖြစ်ဖြစ်လူဖြစ်ဖြစ်အညိုအတေးကြီးလို့ရှိရင်မကောင်းမှုတကကြီးသူကအညိုအတေးတွေနဲ့လုပ်တဲ့သဘောဖြစ်တယ်ဇာတံတရဏတော်ဘယံဆိုပြီးတော့ဟိုဇတ်တော်မှာရှိပါတယ်ဘုန်းဘုန်းတို့နဲ့စံပွဲတွေဖြေခဲ့ရပါတယ်အငယ်တောင်းတော့အဲ့တော့ခုကကိုယ်ကံမှာဘေးဖြစ်လာတယ်ဆိုတဲ့ဇကားလိုဖြစ်လာတယ်ကိုယ်ကံပုဂ္ဂိုလ်တွေကြောင့်ဘေးဖြစ်လာပြီဆိုလို့ရှိရင်ဒီသံဃာတော်ကြီးကဘာဖြစ်သွားမလဲဘုန်းကြီးတွေကလူတွေကထိုင်ပြီးတော့ငါးပါးသီလနဲ့လောဟောတဲ့ဘုန်းကြီးတွေကမှငါးပါးသီလကိယုမစဲရှင်းပါးသီလကိယုမစဲပဲနဲ့ဒုတိယဓာတ်နဲ့ထင်ရလုံနေကြမယ်ဆိုလို့ရှိရင်ဒီသာသနာတော်ဟာကိုးကွယ်တိုင်းပါဦးမလားဟုတ်လားအဲ့လိုကိုးကွယ်မယ်ဆိုဘီလူသွားကိုးကွယ်ရမှနဲတော်လေဦးမယ်အဲ့တော့ဇာတာသရဏတော်ဗျာဟုတ်လားဒီကိုးကွယ်မှဘေးဖြစ်လာလဲဆိုလို့ရှိရင်မကောင်းဘူးခုဒီတန်တိသူကအကြောင်းဝင်စီးတဲ့ကိစ္စကတော့လုံးဝအယုတ်ဆိုးပြီးတော့လုံးဝမဖြစ်သင့်တဲ့ကိစ္စပါဆရာတော်ကြီးကလည်းတူတော်စဉ်ဆဲပဲမှာအဲ့ဒီတန်ကအဘိဇာတန်ကဒီတန်ဃာတော်များဖွဲ့ဖွဲ့စည်းပြီးတော့နိုင်ငံတကာမှာဗမာအစိုးရရဲ့ရည်ရွယ်မှုတွေကိုဟိုပြောတယ်ဆိုတော့အဲ့ဒါတွေကိုညှိုးထားပြီးလုပ်တဲ့သဘောဖြစ်တယ်တန်ဃာမနိုင်ကဆိုတာဒီတန်ဃာတော်တွေကအရင်တော့တော့ဟိုဟိုပထမအဆုံးအကြိမ်ဒုတိယအကြိမ်တတိယအကြိမ်ဒီတော့ဘုန်းဘုန်းတို့လည်းရှိပါတယ်အဲ့မှာလို့သဘောတူညီမှုနဲ့
Then get up only. Nobody got a motor with one who didn't enjoy it. And a long gang hardy goes up you there, so I am hopeful. Pono, you sergeant. Hello, let's be a little bit of your room. Yabo. But if you hear Langanaga up with the Luria Gugia Piame, Luria Gino de Piame, Manganepega Yame, Manganepega Miau. You know, Sierra Ginia, the other Marie, Sierra Ginio, Pomono at Timare. Any do the other Marina Ganyo, Navy or ဟိုပြည်သူလူတွေကအားကိုးပွေရာအဖွဲ့အစည်းဖြစ်လာမယ်ဆိုလို့ရှိရင်လူတွေလည်းစိတ်ချမ်းသာအားလုံးပြည်ပမှန်နေတဲ့တကားတွေလည်းကြားတာစိတ်ချမ်းသာလူသားလူကနတ်သားဒုက္ခဖြစ်သွားနေတာပေါ့ဗျာတကားကြီးဟာမှန်ပါဗျာမှန်ပါဥက္ကမာရပြောအောင်ဗျမင်းကြားပါအောင်အဲပြောမယ်ဆိုရင်တော့သူတို့တရားရုံးထုတ်မှာပေါ့ထုတ်မဲ့အဖွဲ့ကလည်းတာနာတော်ညဉ့်နှန်းစီမဟုတ်ဘူးတဲ့တာနာညဉ့်နှန်းတာထားပါတော့သ
ပြန်ဝါတော့တန်တဲ့ထောက်သူစင်းဖို့ပြတာအပန်း20အဲကျန်တဲ့ဆန်5ပါးတော့ပြန်ထုတ်လိုက်တယ်တင်တဲ့5ပါးကြတာနာညွန်းစင်ဘာကြောင့်မတက်နေတာလဲတာနာညွန်းတော့လားအဲ့ဒါလဲလူတွေကိုတော်လေးကိုဘုန်းကြီးလောကကိုအယုံကြည်မဲ့အောင်ဆိုပြီးတော့ပြောတယ်လူတိုင်းတော့မယုံအောင်ဒီကိစ္စနဲ့ပတ်သက်ပြီးတော့ကြားသမျှလူတိုင်းစိတ်မချမ်းမသာဖြစ်ကြတယ်လုံးတဲ့လူမှာကိုယ်ကြီးတာနာညွန်းတော့သူကလုံနေတာပါတာ
အဲ့ဒါကြီးလည်းတော်တော်မယူသားတဲ့ဟာသူတို့ပေါ်ပြချက်ကမှန်ပါဗျာအဲ့တော့ပြောမယ်ဆိုရင်ဒီတရားရုံးထားပါတော့သူတို့လက်ထက်မှာမခွင့်မရာတွေဒါပါတော့စေကြောက်တွေတွေးလို့ဟာဒီဒါလက်နေတွေတပတ်တွေတွေးလို့လက်ပြပုံတွေတွေးလို့ဆိုရင်တော့ဒါတမျိုးတပီရောမဖြစ်သေးဘူးအခုကဘာမှမဟုတ်အေးညောင်းညောင်းနဲ့လိုက်သွားတယ်တီလီဗီရှင်းမှာဦးဇင်းတို့ကြည်နေဟိုကနေလာခေါ်တယ်ဆင်းလိုက်သွားတယ်ပါသွားတာဆိုဘာမှတော်လန်လားလက်မရှိဘာမှလည်းမင်းမရှိဘူးသူတို့ရဲပြောသလိုဆိုချင်းအဲ့ဒါကိုသာသနာညင်နှင်းစင်မှုသူတို့ပြောတော့လည်းအကြမ်းမဖက်ပါဘူးတဲ့သူတို့ဒီဦးဇင်းတို့ဒီပြဿနာတွေကနောက်တစ်ချိန်လဲသူတို့ဒီလိုလှုပ်လာမယ့်အနေအထားတွေအများကြီးရှိတယ်ဘောသူအဆင်ပြေပြေလို့မပြေတဲ့အချိန်ကြရင်သူတို့ဟိုနေဖြစ်လောက်ဆိုလို့ရှိရင်ဒီလိုရက်ဆက်ကြံကြုတ်ပြီးတော့အဲ့လိုအုံကြုတ်ဖြစ်စေနိုင်တယ်နေလားလူတွေလောက်စိတ်ဝမ်းကွဲသွားလို့ရှိရင်တော့ဦးဇင်းတို့ရဲ့အတိုင်းပြည်ရဲ့တည်ဆောက်မှုကတိတ်တော့ရှေ့တော့ဘူးတိတ်မလို့ပြောဘူးအမိုက်ကစားပြတ်တက်လောက်မှန်ပါဗျာဒီတပည့်တော်အဲ့ဒီမှာသွားပြီးတော့ဒီချိတ်ပိတ်တော့ပါသွားလိုက်ပါသွားတဲ့တန်ခါတပားနဲ့လည်းပဲတပည့်တော်အင်တာဗျူးလုပ်ပြီးတော့မေးမြန်းပါတယ်အဲ့ဒီတန်ခါတော့ပြောပြတာတော့သူ့အနေနဲ့လုံးဝမနှစ်မြုပ်ဘူးပေါ့သူတို့ညာခေါ်သွားတယ်အဲ့ဒီမှာညနေဆောင်ကနေခေါ်သွားပြီးတော့ည၈နာရီလောက်ခရီးရောက်နေတယ်ပြီးတော့ည10နာရီထိုးတော့မှဒါရှုပ်ဝက်ချက်ကြီးတစ်ခုအနေနဲ့ခါတယ်တိတ်ကိုအရေးကြီးတယ်ဆိုပြီးတော့အပား300လောက်ကိုဒီမြို့နယ်ပေါင်း73မြို့နယ်ကအပား20စီပေါ့လေအပား300လောက်ကိုခေါ်သွားပြီးတော့အဲ့လိုလုပ်ခဲ့တယ်လို့ပြောတာအဲ့တော့ဘယ်လိုပဲဖြစ်ဖြစ်ပေါ့လေကြားရတဲ့ဒီသတင်းတွေကတော့စိတ်မချမ်းသာစရာဖြစ်ပါတယ်အဲ့တော့ဒီလိုအချိန်လည်းပဲနည်းပါတယ်ဗျအဲ့တော့ညီကုန်းချုပ်အနေနဲ့ဦးစင်တို့အရှင်ဖျားတို့ပြောစရာရှိတာမိန့်စရာရှိတာမိန့်ပါအောင်ဗျဦးကော်ရီတာစပြီးတော့ပြောပါလားဗျဖုန်းဘုံကတော့ဒီသာသနာရေးနဲ့ပတ်သက်လို့ဒီအစိုးရအနေနဲ့ဝေရောက်ပြီးတော့ဒီဖြစ်လူဖြစ်စည်းလောက်တာတွေရန်တက်ငါကြပါလို့ပြောကြင်ပါတယ်ပြီးတော့သာသနာကိုထောက်ပါမယ်စာမထောက်ပါမယ်နဲ့ဖြစ်စည်းလာတာဖြစ်လာရင်ပြီးတော့ဟိုလူတွေအကိုးအကံတန်ခါတော့ဆရာတော်တန်ခါတော်များဘက်ကလည်းလူတွေရဲ့အကိုးအကံဖြစ်အောင်ဟုတ်လားလောဘဒေါသမောဟတွေလျှော့ပြီးတော့ဟိုဖြစ်နေတာကိုဖြစ်အောင်လုပ်ပါလို့ဟုတ်လားဒီကြောင့်ကိစ္စပဋိစ္စဝါဟာရတွေနဲ့ပဋိစ္စဝါဟာရပုံစံမျိုးဖြစ်သွားနိုင်တယ်ဒီကလေးတို့အတင်းကြလူ့မယ်ဆိုလို့ရှိရင်အဲ့တော့ပြည်ပြည်လည်းဖြစ်သွားပြီးတော့ဒီကြောင့်ကိုဟိုမူလပိုင်ရှင်ဆရာတော်ကြီးပြည်နယ်ဆရာတော်ကြီးကိုပြန်အပ်ထားပြီးမြင်ကြပါတယ်လို့ဘုန်းဘုရားပြောလို့ပါတယ်အကုန်လုံးလောဘဒေါသမောဟတွေလျှော့ကြပါဗုဒ္ဓဘာသာတွေပြီးပြီအဲ့ဒါပဲဘုန်းဘုရားပြောကြင်ပါတယ်မှန်ပါဗျာဥကုမာရဗျာမိမ့်ပါအောင်ဗျာအဲဦးရင်ပြောလို့တော့ကတော့ကိုရာသူတို့ဒီလိုအကြောင်းကိုသူပိုင်ဆိုင်မှုကိုပိုင်ဆိုင်မှုအဲ့လိုပြောနေရတာပြောမယ်ဆိုရင်တော့အဲရှင်းတော့ရှင်းပါတယ်ဒီထဲမှာတစုံတူတယောက်ကနေပြီးတော့အလိုရမဲ့အမတန်ကြီးနေလို့ဒီဟာကြီးတောက်ထီပေါက်ကွဲရောဖြစ်လာတဲ့အနေအထားပါ။အဲလိုလဲဆိုတော့ဒါကိုထင်းထင်းသိမ့်သိမ့်နဲ့ဆယ်တော်ကြီးနဲ့ဒီချာညှိနေနိုင်နဲ့ဆောင်ရွက်လိုက်လို့ရှိရင်ဒီလောက်ထီလက်ကျဲပြပြဖြစ်စရာမလိုဘူး။ဆယ်တော်ကြီးနေနေလည်းဒါကြီးရောင်းစားဖို့လည်းမဟုတ်ဘူး။ပြောမယ်ဆိုလို့ရှိရင်ဘာမှလည်းသူခင်းလို့ဖို့အတ္တနဲ့လုံးနေတဲ့အလုံးမဟုတ်ဘူး။ဦးဇင်းတို့တန်ဃာတော်အတွက်တာနာတော်အတွက်ကိုလုံးနေတာ။လုံးနေတာတန်တဘာဝအရသူအမှန်တရားကိုဆယ်တော်ကြီးအနေနဲ့ဖော်ပြလိုက်တာပဲ။ဆယ်တော်ကြီးကဒီအမှန်တရားဘက်ကနေရောသူအမှန်တရားနဲ့ယက်တည်မယ်။တရားလမ်းကြောင်းရှိမယ်ဆိုတော့တကယ်လို့ကနိုင်ငံတော်ကဟောဆင်းရဲသားသားရှိမယ်ဆိုလို့တရားကအရှင်မြတ်ပိုင်ဆိုင်တဲ့ဆွေလို့ရတယ်နော်ပိုင်ဆိုင်တဲ့အဖျောက်ပြောတရားရုံးမှာတော်တော်ကောင်းဒီဥထားပါတော့
And on the Hamanagas or Trune, who finished the job, Trune, Yes, I know, send over Manas, Talat Chessina, the IU. Again, yes, I am, Blue TI, Nanganoe, Tiauma, Yes, I am, Blue, who has easy dinner, Yes, I am, Aramuale, Senna, the Ifina. E. the Hamanagan, Yes, I know, Blue Pilama, Blue Baby Mila, G. Sompiavala. And Aramuresi, Madiama, Machida, you, Sompiarole, Yes, I know, they bow over, they don't know, Lieutenant. We know Chessy Genaro.Mamma here, Mamma, do you know a chain up in the Molo, the Chambaru and main charge at the Nebe, the Swinneway, second one, Gunigon Chobia de Pia, a gulo, a chain you power and bureau, Swinney Pied at Dredger, the Canada Nanga, Ontario Pin at Toronto, Mioga, Maha, Tamika, Jountai, Sierra, Uko Widane.Pin the Nanga Petters Muro Machide, Pari Mama Jown Sierra, Uku Mararuku, a two bed Jesu Tinchijau, Pio Javiazi, Totashin Bao, Kusinapia, Jama Shunanjavazi, come here.